ကဘာပေါ်မှာလောလောဆယ်ကိုရိုနာဗိုင်းရပ်စ်ဆိုတဲ့စကားရပြီးရင်လော့ဒ်ဒေါင်းဆိုတဲ့ဝေါ်ဟာရကိုအသုံးများနေကြပါတယ်။ဒါအပြင်ယောဂါချေချုပ်ထားခြင်းဆိုတဲ့စကားလုံးလည်းအသုံးများနေပါတယ်။နှစ်ပေါင်းတရာမှတစ်ချိန်ဖြစ်တတ်တဲ့ကေယောဂါဟာအခုလဲတကဘာလုံးကိုဒုက္ခပေးနေပါတယ်။ကိုရိုနာဗိုင်းရပ်ရဲ့အမခံကူးစက်မြန်မှုကိုလူသားတွေကလည်းလော့ဒ်ဒေါင်းလုပ်ပြီးထိန်းချုပ်လာကြပါတယ်။ကူးစက်မှုအများဆုံးနိုင်ငံအဖြစ်အရင်ကတရုတ်ကဦးဆောင်ထားပြီးမှအခုအမေရိကန်ကကျော်တက်သွားတယ်။သေဆုံးသူအများဆုံးစီးရင်မှာလည်းအီတလီနဲ့စပိန်ကပထမနေရာကိုအပြိုင်လူနေကြတယ်။အာရှတိုက်ကနေမြစ်ပြားခံလာတဲ့ကိုရိုနာဗိုင်းရပ်ကြောင့်ကမ္ဘာပေါ်မှာလူ10ဦးအနက်4ဦးဟာ stay home ဆိုပြီးနေအိမ်တွေမှာနေထိုင်ကြပါတယ်။တချို့နိုင်ငံတွေကတော့ကာဖျူးဆိုပြီးထုတ်ပြန်နေတချို့နိုင်ငံတွေကတော့လော့ဒ်ဒေါင်းနဲ့တချို့နိုင်ငံတွေကတော့ရှတ်ဒေါင်းနဲ့အခေါ်ဝေါ်တွေဘလို့ပဲကွဲပြားနေပါစေပြည်သူတွေအိမ်ပြန်မထွက်ရဆိုတဲ့သဘောတရားဟာအားလုံးအတူတူပါပဲအိမ်ပြန်မထွက်ရရင်လူတွေဘလို့နေကြသလဲအိမ်မှာနေရင်ပြင်းစရာကောင်းတဲ့နေရွက်တွေကိုဘလို့ဖြတ်တန်းကြသလဲဆိုတာစိတ်ဝင်စားစရာကောင်းနေပါတယ်အမေရိကန်မှာအိမ်ပြန်မထွက်ရဆိုပြီးပြည်내အုပ်ချုပ်ရေးမှုတွေကဒီတန်တရာအမိတ်ထုတ်ပြန်ပေးထားပါတယ်။ပြည်နယ်များစုမှာအိမ်မေမထွက်ရဆိုပြီးထုတ်ပြန်ထားတာဖြစ်ပါတယ်။အဲဒါကြောင့်အမေရိကန်အကြောင်းတွေတက္ကသိုလ်တွေပိတ်ထားကြရတယ်။တက္ကသိုလ်အချို့ကတော့အွန်လိုင်းကနေဆက်လက်သင်ကြားပေးနေပါတယ်။ကလေးတွေကတော့ကျောင်းမသွားရတဲ့ရက်တွေမှာနေမှနေရင်အခြေအနေကုံဆုံးနေကြရတာဖြစ်ပါတယ်။ဒါပေမဲ့နည်းပညာတွေတိုးတက်နေတဲ့ယနေ့ခေတ်မှာကလေးတွေကိုအွန်လိုင်းကနေအကာသင်တန်းပေးတာတို့ဘာသာစကားသင်တာတို့ကိုယ်လည်းလှုပ်ရှားလေ့ကျင့်ခန်းလုပ်တာတို့တွေလုပ်ပြီးနေကြပါတယ်။ဒါပေမဲ့ဒီလိုမျိုးနေ့စဉ်ရက်ဆက်သွားနေတာဟာကြာလာတော့လူကိုညင်းငွေစေပါတယ်။ဥရောပမှာလည်းနိုင်ငံအများစုဟာလေကြောင်းဆက်သွယ်ရေးတွေရပ်ဆိုင်းထားတယ်။ကုန်လန်ဆက်သွယ်ရေးကိုတော့ကုန်စည်ပို့ဆောင်နာလောက်ပဲဖွင့်ပေးထားတာဆိုတော့ဥရောပဟာလည်းလောလောဆယ် stay home ဖြစ်နေတာသိကြပါတယ်။လက်တလောကိုရိုနာနဲ့သေဆုံးမှုအမြင့်ဆုံးဖြစ်နေတဲ့အီတလီမှာလော့ဒ်ဒေါင်းကာလကိုဧပြီ13ရက်အထိတက်တန်းတိုးလိုက်တာကြောင့်အိမ်မှာသတင်းသုံးဖက်လောက်နေခဲ့ကြရတဲ့အီတလီသားတွေတော်တော်လေးစိတ်ပျက်နေကြပါတယ်။အွန်လိုင်းကနေအလုပ်တွေလုပ်နေကြတာဖြစ်ပေမဲ့ရက်တွေကြာလာတဲ့အခါအဆင်မပြေမှုတွေကြုံလာကြရတယ်လို့ဆိုပါတယ်။အိမ်မြင်ထွက်မဆော့ရတဲ့ကလေးတွေဟာအိမ်ထဲမှာနေရတာကြာလာတော့စိတ်ပိုင်းဆိုင်ရာကိုပါထိခိုက်လာတာမျိုးဖြစ်လာကြတယ်။သွားကျင်တဲ့နေရာမသွားရ၊စားကျင်တာမစားရနဲ့အားလုံးဟာအကျဉ်းထောင်သဘောဖြစ်နေတဲ့အိမ်ကန်းကျင်းလေးတွေထဲမှာနေတတူဟာဖြတ်တန်းနေကြရတာဖြစ်ပါတယ်။ဘောလုံးပွဲတွေမရှိ၊အကစားပွဲတွေမရှိတဲ့အနေအထားမှာလူတယောက်ဟာတစ်နေ့လုံးရုပ်သံထိုင်ကြည့်အွန်လိုင်းသုံးစာအုပ်ဖတ်တဲ့ဘဝကိုပြင်းပြွယ်ဖြတ်တန်းနေရတာလို့ပြင်းစရာကောင်းတယ်မရှိဘူးလို့အီတလီတွေကပြောနေကြပါတယ်။စပိန်မှာလည်းဒီတိုင်းပါပဲ။အဆိုးဆုံးဖြစ်ပွားနေတဲ့နိုင်ငံဆင်းနေတဲ့ဝင်လာတဲ့စပိန်ဟာကိုရိုနာကိုလုံးဝမပေါ်ဆရဲတော့တဲ့အနေအထားမှာမက်ဒရစ်ဘာစီလိုနာလိုစတဲ့မြို့ကြီးတွေမှာလမ်းတွေဟာလူသူကင်းမဲ့နေကြပါတယ်။အိမ်နင်းမုံလုံးရတဲ့ရက်တွေများလာချိန်မှာလူရဲထွက်ပေါက်ဟာဘာမှမသိဖြစ်လာကြပါတယ်။ခံစားချက်ကင်းမဲ့သူတွေလိုဖြစ်နေကြပြီးစိတ်တို့သောသားထွက်တာမျိုးတွေဖြစ်နေကြတယ်။ပိတ်လောင်ခံထားရသူတွေမှာဖြစ်တဲ့သဘောတဘာဝလို့ဆိုနိုင်ပါတယ်။စပိန်လိုပဲပြင်သစ်ဂျာမနီတို့မှလည်းအိမ်နှင်းပုံတွေများနေပါတယ်။ဘာမှမသိရသေးတဲ့ယောဂါနဲ့ရင်ဆိုင်တိုက်ခိုက်နေကြရတဲ့လူသားတွေဟာယောဂါအကူမခံရပဲအိမ်ပြင်မထွက်ရတဲ့စိတ်ဒဏ်ရာတွေနဲ့ပေါ်ဟာစိတ်ကုန်စရာအနေထားဖြစ်လာတယ်။မဖြစ်မနေအိမ်ပြင်ထွက်ရတဲ့အနေနဲ့လည်းဗိုင်းနဲ့ကူးစက်ခံရမလားဆိုတဲ့စိုးရိမ်စရာတွေနဲ့တွာလာနေကြရတာဖြစ်လို့စိတ်ချမ်းသာစရာအနေထားတော့မဟုတ်ပါဘူး။လူသားဟာကိုယ့်ရဲ့စိတ်ကံစားမှုအတွက်အိမ်ဝေးတိရစ္ဆာန်လေးတွေကိုပိတ်လောင်ထားကြတယ်။ငှက်လေးတွေကိုတဘာဝအတိုင်းလွတ်ထားတာမျိုးမဟုတ်ပဲလှောင်အိမ်ထဲမှာရက်ပေါင်းများစွာပိတ်လောင်ထားကြပါတယ်။အခုလူသားတွေကိုကိုရိုနာဗိုင်းရပ်ကပိတ်လောင်နေပါပြီ။လူသားရဲ့စိတ်ထွက်ပေါက်ကိုပိတ်ထားပါပြီ။ပြည်내လေးကိုမရှူရ၊တောင်နဲ့အလှတွေကိုမမြင်ရ၊တဘာဝအလှတရားတွေပျောက်ဆုံးကုန်လာတဲ့အိမ်နှင်းမုံမွားတွေကိုညင်းငွေလာတဲ့လူသားဟာဗိုင်းရပ်အခုမခံရပဲအချင်းဆန့်ရတဲ့အနေအထားနဲ့စိတ်ပိုင်း၊ရုပ်ပိုင်းနှစ်ရပ်စလုံးပင်ပန်းနေပါပြီ။ကယောဂါဆိုကိုကိုတွေ့ကြုံနေရတဲ့ကမ္ဘာလူသားတွေနောက်မှအရာရာကိုစင်ကျင်ဖို့ကိုရိုနာဗိုင်းရပ်ကအချက်ပေးခေါင်းလောင်းတန်ထိုးနေပြီလို့ဆိုရတော့မှာပါ